ဆာလံချံခန်းကြီးတရားသနေနှင့်အငယ်တက်မှငါသာရဖျားကိုကြောက်ရွံ့၍ပညာတော်တို့၌အလွန်မွေ့လျော်တော်သူသည်မင်္ဂလာရှိ၏ထိုသူ၏သားမျိုးတို့သည်မြေကြီးပေါ်မှအာချီးကြလိမ့်မည်ဖြောင့်မတ်တော်သူ၏အမျိုးအနွယ်သည်မင်္ဂလာရှိတတ်၏ထိုသူ၏အိမ်၌စည်းစိမ်ဥစ္စာကျွယ်ဝ၍သူ၏ကောင်းကျိုးသည်အစဉ်အမြဲတည်တတ်၏တဘောဖြောင်းသောသူတို့အဖို့မှောင်မိုက်ထဲမှအလင်းပေါ်ထွန်းတတ်၏ထိုသောသောသူသည်ကျေးဇူးပြုတတ်သောသဘောနှင့်တနာဆုံမဲ့တတ်သောသဘောရှိ၍တရားသဖြင့်ပြုတတ်၏ဂ ුණ နာစိတ်ရှိ၍ခြေငါတတ်သောသူသည်ကောင်းစားတတ်၏တရားဆုံးဖြတ်ရာကာလ၌အောင်ခြင်းသို့ရောက်လိမ့်မည်အငယ်၆မှ၁၀အကယ်စင်စစ်လှုပ်ရှားခြင်းနှင့်အစဉ်ကင်းလွတ်လိမ့်မည်ဖြောင့်မတ်သောသူသည်အစဉ်အမြဲအောင်းမေ့ဖို့ရာဖြစ်လိမ့်မည်မကောင်းသောသတင်းကိုမကြောက်ရာစိတ်နှလုံးသည်သာရဖျားကိုကူးစားသဖြင့်တည်ကြည်တတ်၏သူ၏စိတ်နှလုံးသည်မြဲမြံသည့်ဖြစ်၍ယံသူတို့၌အာမရမီတိုင်အောင်ကြောက်ခြင်းနှင့်လွတ်လိမ့်မည်သူသည်စွန့်ကြဲပြီးဆင်းရဲသောသူတို့အားပေးကမ်းပြီးသူ၏ဖြောင့်မတ်ခြင်းသည်အစဉ်အမြဲတည်တတ်၏သူ၏ဥချိုသည်ဂုံတရီနှင့်ချီးမြှင့်ခြင်းရှိလိမ့်မည်မတရားသောသူတို့သည်မြည်၍နာကျင်သောစိတ်ရှိကြလိမ့်မည်အံသွာခဲချစ်၍ပိန်ချုံးကြလိမ့်မည်မတရားသောသူ၏အလိုသည်ပျက်စီးရလိမ့်မည်